ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်တောင်ရင်မိုဆိုဝတ္ထုဇလံကောင်းများကိုကျွန်တော်ချန်နယ်ကနေနေ့စဉ်တင်ဆက်ပေးနေပါရစေ။ဒီကနေ့မှာပရိသတ်များကတော့ဆရာတွင်းစီဝမ်မောင်ရေးသားထားတဲ့စက်သမားဆိုတဲ့ဝတ္ထုရိုလေးကိုနားဆင်ရမှာဖြစ်ပါရဲ့ရှင်။မန္တလေးတိုင်းဒေသကြီးမတရားမျိုးနယ်ဘိုးကုံးကြောက်စဲလေးရွာနဲ့နခေါ်သုံးခေါ်လောက်အကွာအဝေးမှာတော့ရှိန်တန်တဲစုရှိတယ်။ပင်တလဲတောင်ပန်တလဲတောင်မြေမှာရှိရဲ့တော်ရမြိုင်းနေကိုခုတ်ထွန်းလို့ရာသစ်တင်ကြည်သစ်ချဘဝဝန်းစာဖူးလုံးရင်းဘဝတိုးတက်ရင်းအတွက်ရုံကန်လှူရှားကြတဲ့မြေမတ်ရှာမတ်ဘဝတိုးတက်မှုကိုမှတ်တဲ့ရုံကန်လှူရှားကြတဲ့သူတွေသူတို့တဲအင်စုမှာတော့အသက်အခြေချမြေစံခရမ်းပြိုးကြတဲ့သူတွေသူတို့တဲစုမှာရေတွင်းမရှိရေကန်မရှိဈေးတယ်မရှိဈေးခံလည်းမရှိဆရာမရှိစတဲ့ကြောင့်မရှိဖုန်ကြီးကြောင့်မရှိမရှိခြင်းနဲ့တွေ့ကြုံရတဲ့ဆိုပါမယ်သူတို့ရအနာကမျောလင်းချက်တော့ရှိတယ်ဘဝရက်တည်နိုင်ဖို့စဝတ်နေရင်ပြည့်စုံရမယ်ဘဝတိုးတက်ဖို့အတွက်ရုံကန်လှူရှာစိတ်ပြိုးစားပြီးမွေးမြူလှူစားကြုံရကြပန်းအလုပ်တရလှူစားဆူဆောင်ရင်းနှီးတစ်ဆက်ကြများပြည့်တော်လာတော့နောက်တစ်ချိန်ကြီးပွားချမ်းသာရမယ်လို့မျောလင့်ရှင်မျောလင့်ချက်တရားလည်းအပြည့်ဒီတဲမှာတော့ရွာမုတ်ဆူကိုပေတီးပါပါတယ်ကိုပေတီးရမုတ်ဆူလည်းလှုပ်တယ်တောရိုင်းလည်းခုတ်တယ်နေသက်လည်းတဲပါတယ်မွေးမြူရေးလည်းလှုပ်တယ်ငဖူးကတော့ကာလာတာပေါက်တန်တန်သူ့အဖေကခြောက်ဦးမျိုးနေတောချောင်းရွာသားအခုတော့မန္တလေးပခုတ်ကူကာလန်ကျင်းရွှေမြကူတတာစင်ဖြူစစ်တတာရဲ့အနားမှာရှိတဲ့နေရာပါတောချောင်းရွာလေးကတော့အနှိမ်ရွာနေလမ်းမီးခေါ်မယ်ဆိုရင်ကြားနိုင်လောက်တဲ့ရွာတော်ချောင်းရွာသားငဖူးရဲ့အဖေဥရွှေရောင်ကမြေမရှိရာမရှိလဲမရှိနွားမရှိအငားရံလိုက်စားနေပြီးတော့ပြန်ကြလုတ်သားကုလီတယောက်တော်ချောင်းအနေသစင်လအမြင့်ကဆက်ဆက်ထိတွေ့မှုတွေများတဲ့ချောင်းမျိုးနဲ့တနေတင်းတစ်ဆက်တစ်ဆက်တည်းရွာနေခြင်းနဲ့ဘူဖုံးမောင်ကတော့သခင်လာရွာသားဒီမှာတော့ဆက်ဆက်မိလို့အိမ်ရှိတန်တဲစုညာမှာပါဝင်တဲ့ရွာတွေကရာမြေရမှာမဟုတ်အခါစားကျွန်ခင်ရတာအဖတ်တယ်အသက်အရွယ်ချင်းလူမွေးမျိုးဆက်ကျွန်မျိုးဆက်တာအဖတ်တယ်မယ်လို့ယူဆပြီးလိုက်ပါခဲ့တယ်ငတော်ဦးလေးဥပတောင်ကမြောင်မျိုးနဲ့ဆိုင်ကြီးရွာသားသူကလည်းပဲရာမြေမတင်မွေးရဲ့စွန့်ခွာရှိန်တန်တဲစုလာပြီးအခြေချတယ်ငတော်တို့ဆိုင်ကြီးရွာမှာတနေ့ကုန်၃ချက်အဲ့တော့ကငားရခိုင်းတဲ့သူနေ့တိုင်းမရှိဘူးအလုံးရှိမှခေါ်ခိုင်းတယ်လောက်ရတရမလောက်ရတရရှိအိမ်တန်တဲစုအောင်အရုံကတနင်္ဂနွေလောက်အားခါငါချက်ကိုလုံးနိုင်နေဆိုရင်နေ့တိုင်းအလုပ်ရှိတယ်အလုပ်ရှိရင်ထမင်းကျွေးတယ်အတော့အစိုးရလောက်ခတနေ့မှာ35ပြားဒီတော့ငတော်စုမိစောင်းမိစေဖို့ဇရိပ်ပြောင်းနေမြင်ဒီနေရာလာရောက်အလုပ်လုပ်တယ်အရွယ်ကတော့ကိုရင်ကြီးထွက်တဲ့ကာလတာပေါက်အရွယ်ဘယ်အရွယ်ပဲဖြစ်ဖြစ်ဘဝကအသည့်ကိုပြထန်ပေးစာဝင်နေရေးဆိုတဲ့နေ့စဉ်ရင်ဆိုင်ရတဲ့ဘဝပြဿနာကြီးကျယ်လေးနဲ့လုံးတော့ဝမ်းသမုတ်တရားဥကင်းကလို့ခိုင်းနိုင်ကြတယ်။စားရတဲ့အလုံးလုံးဝေးရတဲ့အလုံးလုံးလုံလုံချုံချုံနေနိုင်ထိုင်နိုင်ဖို့အလုံးလုံးဘဝတိုးတက်ဖို့အလုံးလုံးအလုံးဆိုတာမိခိုးရာလောက်အားတည်တာဘဝရဲ့တရားဒီအသေးရကိုရင်ကြီးလူထွက်ငတော်ကိုတော့ဘဝအကြောင်းသင်ကြားပေးခဲ့ပါတယ်။ငတော်ကိုရင်ဘဝကထွက်လာတော့အဖေကရောအမေကရောတိုးတိုးတိတ်တိတ်စိတ်တင်နေလူဝစ်ကြောင်လိုင်းကျွရှင်းလို့ပြောလို့မလားမသိသားကိုရင်ဘဝတုန်းကပြောချင်ရပြောတာသနာအရှိန်ဝါနဲ့ပြောလို့ရတယ်အခုကိုရင်ကလူဖြစ်ပြီလူဖြစ်တယ်ဆိုရင်လူလို့တိမနေလို့ထန်လို့ရရနော်ဘသူကိုဘလို့မပြောနဲ့သူကမြေရှင်ရရှင်ဒနာရှင်ငွေရှင်ပစ္စည်းရှိလူရည်တက်တကြီးမင်းစိုးရစာပွဲစာကုံတယ်အမှုပွဲစာတလန့်လူချမ်းသာအတိုင်းဝိုင်းကာလတာပေါင်းငတ်တော်ကလူကိုလူလို့မြင်တယ်လူလို့တွေးတယ်လူလို့ကြည့်သူ့ဖေအမေရိယာသူ့ကိုလူလိုကြည့်ရုံများမကပစ္စည်းချမ်းသာဩဇာအာဏာရှိတဲ့သူအတိုင်းဝိုင်းကြီးသူမြေရှိသူရာရှိသူငွေရှိသူအာဏာရှိသူဂုဏ်ရှိသူအထင်အဆင့်ခွဲစီမတော်ကကိုရှိမှကိုစားရမှာကိုစားရအောင်ကိုကလှုပ်မရမယ်ဒါတော့သိကိုရှိမှကိုစားရတယ်ကိုလှုပ်မှကိုစားရတော့သူ့အဖေနဲ့အမေလည်းလက်ခံတယ်ကိုရှိမှကိုစားရတယ်ဆိုပါမယ်ကိုလှုပ်မှကိုစားရတယ်ဆိုပါမယ်ပစံရှိသူဩဇာရှိသူအာနာရှိသူအတိုင်းဝိုင်းကြီးသူနဲ့
过往给么啥，少么啥，管么呀，管么呀，啊，台湾今年嘛，啊，先不要你的，个人子女转个到高位吃茶嘞，都个人子不话容啊，今年的考啥的，但姐妹哎，闽南苏欧州的考，闽南苏欧边坡的考，直到这跑跑呢，但姐的妹没帮忙呢，是什么么？这些年的个人子女转，帮忙哎，可能多少阿没阿大嘞，阿大，个人好找。这位张片片我打了六票包都得名字也来票包不要给人来么高哦。都说啊你是亚神最神最神没报书报公鸡神呢还没人往楼看上边咋过来剩这么多不公鸡这么多咋过不老被又打又打不要么露着嘛露着嘛的票拿来说没给你看见对比那哪里大家都说么可为呢一张金也没事被帮忙也没多晚呢都让表妹表他去嘛，哥啊，一定没白给深圳啊，来得也早哎，我打的卡没早了不？都让人家端了深圳马路表嘛，我打没端也是下哎，明白对人嘛，下班专门说我看那边哪的人，后妈的呢，我真的要下哎，这边是爷爷，刘丽莎的老我有数他，不是你娘子也没说别的，之前早了端真的哎，端真的老端。不是谁的路里有好音乐喇叭，这音乐喇叭呢，昨天配过了往外来吗？不是咱们沈阳人民那等你啊喏，过年节不往容啊喽，下肉也一身，顶根也一身，大的那也一身，么沈阳人民美呢，为沈阳喽。我照顾二里路不往顶站，不岔路，都把转，把转，五把道呢，是一站带死我，么把阿爸，么家阿爷所带来的，大家我到底也阿爸。我多么对阿爸个，他几个儿子呀，都多骂人啰嗦咯，他只应多，我多没个应不对等的，我多六片烂肉，不老叔叔的打，等等神神稳稳脱脱，一说多人嗦咯，白露阿面妈妈等着讲，他面前上那路打片多，打面白色路讲，多如果是个偏表差呀嘛，阿那路多多靠边哟，表讲收喇叭，我多么呀，阿没说呢。天欧妈阿们呐，阿奴人呢水困来的，几个都高庙起草高山，第一包一第一拿山，阿些苦苦阿克粗粗了的，贵那么的是欧人的，咱们是沙子老地的保留，个人子女出家老来的拉路线的太太，是个乌单铺罢了，是个乌没单铺罢的，阿木要表铺的啦，没表铺罢不的，是个乌单没阿木上，表没一千面啦。妈咪妈嘞，妈妈表表给多，没被上么老天打，多你也多，多你也多嘞。第二，我多朋友都冇古巴长城了，阿就长得代表古巴长啊，都那都来巴路，多么口上么代表，我多朋友来澳门，我多朋友免得人路边嘛，我多拉个，么这样么多呀，么表呀么素呀，谁古么说呀呗，讲得太搞笑。谁的单打路，我道理是硬是我少开吧？大家听不话，大家听老个，大家路人啥？我道把瑞五把刀啊，我道过了你啥来路开呢？说么说，古北地他妈我道过安那路，说么说别娘来点谁？我道边个话的哪个？说么说话的哪？话言的八言，说么说古北地他妈这边开呀罗，阿祖们在来把点咋办？说么说古北地啊？找路表来的声音，滴答答的压路，直接滴滴水来的。找完没？找到没声音？滴答答，你没回呀没？断呀没路，直接滴滴他的。都要没说，怎么没人？得把这两个备胎儿子撇包下来。明天伢肉啊，我铺两个找路，明天这的人多吧？我铺啊，都没那的谁？我找啊，都里那的谁有个？都一早嘛，他们在早上，因为真到。不能给拉开路嘛！我到路上到他们这边，因为在那边，人啥嘛，都在这个楼，一张啊，你不查，谁在？啊，啥区别有嘛？这得一天，不得超模特，都要在这个嘞，在一门地哟，为你穿你路漂白，单跟你问你，这得一人问吧，被查呗，啊不话不说，我说你，隆隆冲冲呗，碰杯是你的啥？这得的嘛，阿娘说啊，这个人也不，这几组个，一个这个，
ตั้งเอาตั้งเขาหนีด้วยหลังอาป่าได้ใจชาวโมโซกูไปที่ยังอารมณ์มันเลวปุ๊บเสียใจกูยึดใจด้วยยังส่งไปเมื่อเส้นสายเด็ดแต่จะกูเล็กกับปุ๋ยหลายจัตตมาสังเงาจัตตกะหุ่นสุขของปุ๊บกูเอาของใกล้ดีส่งไปถ่ายเล็กกูได้ยังป้อมมีปีอ๋อเล็กจ้อบจะตัวเด็ดกลายปีอ๋อเล็กช้ำจะตัวเด็ดแล้วนับจะมาโมยจะพักยังยังจะเด็ดแต่ที่ท้าในน้าปุ๋ยสุปเสะ นานาจีจีไม่เพี้ยพี่ไล่เดือดส่วนปุ๋ยหลายเดือดจะเป่าอย่าเอาอย่าว่าเรื่องนี้มาเล่เล่ส่งส่งไหนเนี่ยไปเล่พังเงินเนี่ยปุ๋ยจ้าอุเล่ท่านไหนเนี่ยเจ้าเนี่ยเทอวุ้ยสูบปุ๋ยสูบเอาดอกอวุ้ยอันนี้สร้างกูเป็นเลยกูไปตีมันโตอันนี้สร้างยังเนี่ยสวยมากเลยกูไปตีอ่ะจูมีตั้งนานสิจะอยู่ในเป็นสิจูจะชิอาริทัศน์สิเส้นสามชิสวยจูจะชิอาริยาวิทันปุ๋ยปีอ่ะชิอาริทุนละเกจ่าย จะได้เองอุทยานรักงั้นจ้ะใจจะก้าวเองจ้ะเองจะส่วนไม่ดูสุดจะก้าวใจจะประมาณยี่หกยังกันอยู่ใจยี่หกจ้ะอายุสามตีตีเงี้ยจนแต่ชุดชุดอีอีสุดสุดชาชาจีจีนี่เนี่ยเชื่อลุดยาวน่าลุดยาวนายยังจ่ายมาจะได้เองอัตมากูทาวายนี่จีอุวารุสันติงชุบชาลาบาบีเป็นจริงเป็นจริงจำจียาจังคุยวุ้ย ยูริไซเน่เป็นตัวเลือกการ์โรดอจิมยัยมหาบีบีนี่เชื่อเป็นจริงว่ายองจอรีชงบุชงนุยชงจันเซนเดนี่ไม่มาโมโมยุนยูปยาชีวิโลนี่ใจคลายลิกาซาวจวนเน่จะบ้าลากาซาวจวนเน่หนุ่ยอุกุโยชัตทาริละเนปุญญาจันจะบ้าลาซันเน่แต่ชัวเนปุญญาจันจะบ้าลาตยันเน่เนมอนเดมตามีเน่เนสเวจูเรอติจังลีวิกาวิเม และจะเนี่ยจ้ารอเหงาไปเนี่ยมันเนี่ยไปเนี่ยเนี่ยมิวเนี่ยโจโน่เนี่ยสังจวนเลยไปเนี่ยไปเนี่ยหนุ่ยอุปะไปเดินเลยตัวโจจิมยามหาเอาไว้จูไว้จูเรามาแต่ชาวลงเอชีเอเนียแต่ยังเป็นเล็บเป็นเจ้าชาวลงในเนี่ยโจจิลียามันเนี่ยเนี่ยเล็บเป็นไปเลยเป้าเป็นเนี่ยอันนี้ยังเป็นหนุ่ยยังขยันยังแต่เนี่ยแต่ยังพูดแต่ยังไปเนี่ยชาวบ้านชาวเนี่ยชาวจันทร์เสีย สิมโยลาลีตละเตจีวาจีเป็นจีเรสิกาลุยโยลาลีตละมติสาวจวนลีวิเรนยามาหน่วยอุปยันเนมวยเปียจวิเวสาวจวนลุยหน่วยอุปอับเจนแต่บ่าวเจกิจ่าอัตันติกาเนียนยันซาซาอูวูอูวูโลจวนจูลีตละโอวีโอวีโลจวนจูลีตละอูวูอูวูโลเทนตรอตังาอูวูอูวูโกสิกาโอวีโอวีโลเทมากาเลตรอตังาโอวีปอ จ้าลายยาเอ็ดทางตรงตั้งอ่ะเนี่ยนี่วิ่งจะย้อนยี่ล้วนสุดจีกุ้ยแต่ลุลุที่ยาเรียมยาวจีเอ็ดอุตังการอ่ะมันนักเข้ามาอยากอดใจยี่แต่จวนแต่ป่าตันลุลุที่ยาเดียวอย่างปอบปุ่นคาดดูแต่จูกุ้ยแต่เนี่ยวัวยาเช่าเนี่ยอันนั้นยามาปอดเธอเนี่ยจีเล่ป้าสุ่ยเอ็ดแต่เสียนใจเด้อมันนักเข้ามีจูเรียดเด้อโตยันจ้าวยันอาลองไปพงเนี่ยสาวจวนลีหน่วยอุปันโตเรียมยาเย็นกันเนี่ย ไงจีตาเรก้ามีจูเต้แต่ซาแต่ซาเนี่ยชาวโมโซกูไปดิวอพยกะโมไม่เคยยันเต้โตเนมยูรีเนที่เซนเนมยิปเซตเต้เป็นแต่เลยโตจีเทอเวียเก๋ต้องยาวสโลยาวตีเลซายาวแต่เลนาดาตัวเลตัวตีเลชาโตนลองตัวโลเชสเชสตัวลานิจัยโตไลกาวสาวชาวโมโซกูไปดิน่าไลเลตเต้จะเป็นยาวกะงับผู้เนงอ่ะโตกาวสาวตัวเรสวยน่ากันเลยยัย ก้าวสาวว่าพ่อมาไม่ยอมตีเวนเองเหตุการณ์เพศว่ามาเลยเป็นจะมาหน้ามาเลยมันเล่าจ้ะมันไม่อยากตัวยันไหลพ่อยันหน้าเท้าข้ายันเล่าจ้าก็จ้าไหลแต่มาเหตุเท่าไหร่ก้าวสาวสกามไหลหน้ายันเนาะจ้าข้ายแต่ดีเปลี่ยนใจจงแต่ใจลูกจ้าแต่มาเส้นเส้นชุดที่เกจ่ายเชื่อเท่าไหร่ใจไหลหน้าเกจ่ายนับผู้ปุ่นน่ะข้าอาศัยเชื่อจงบอกชาวเนริกาเอาไปเอาอย่างเลยมาป้องมาเป่าจ้า เงาจรูไม่ติวเงาจรูอันยามาโตจิมยันจีโซยันนอนนับบูนับเปชิ้นเย่หมูน่ะป้อมาบ่จ้าตาลืมจำเป็นจ้าวันจำเป็นมาป้อมาบ่แต่จู่ว่าป้าอธิบายเลยสวรรค์เงาโตไม่ติวนับบูกรอนับบูช่วยจ้าลูกข้อจ้าวันเดียจ้าเตี้ยจ้าเตี้ยจ้าเป็นเนี่ยเอ็นจ้าเตี้ยวปะจ้าตันจะฮะชาเทลีแต่หน้าตัวแต่ส่วนใหญ่มาขับป้าป้าแต่ส่วนใหญ่มารออาการเจ็บ
တချို့နေရာတွေမှာပင်ကွဲဖြစ်တယ်ဆိုရင်အပင်ဟာခက်ကြီးခြင်း။ဝရုံမျိုးစုံကအောင်ကြွားထတော့မလို့မြင့်မြင့်မားမားထူးထူးပိတ်ပိတ်ကြက်ကြက်တဲတဲကြက်တဲပိတ်ညံ့နေရောဝဖောင်ရိုးလာမမိနဲ့။သူ့ရည်သူ့မြင်နဲ့ဆိုတော့သူ့တဘာဝအရာဇိုင်းဝန်းနေရာဇိုင်းဝန်းဆောင်နေရာတွေဆိုရင်ဝါမျိုးအလိုက်တုံမတုံပင်ကြီးပင်လက်ပင်ပုပင်ပြက်ဝရုံဝချုံချုံနဲ့ပိတ်ပောင်းကတာမန်လူဆိုရင်တူးတယောက်တည်းမတူးရင်မသွားရဲမယ့်အနေအထားအထိမိုင်းညုံအောင်ဆိုင်နေစင်ဝင်ကြောက်ရတဲ့နေရာတွေကများမများငတော်ရုပ်ဖွဲလာခဲ့တာကစက်တယ်အခုကြောက်ရတဲ့အတန်နေရာတော့ချက်အတန်နေတော့ချက်မှနှစ်ကောင်သုံးကောင်ခန့်ပထမအော်ရာကတော့ကတော်ကတော်ကတော်နောက်တော့ကရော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 နဲ့အကျဉ်းရင်များစွာအတန်ကုန်ဩလာတယ်ဒီတန်ကိုတော့လိုက်နောက်တဲ့ငဖူးနဲ့ငတော်တော်မှနားလေတော့ချက်မရီမိတ်လိုက်လို့လို့မတန်ပေးခြင်းစိတ်စာနေခြင်းကြပအလိုရှိနေခြင်းလာမိတ်လိုက်လေလို့အစင်သက်မိတ်လိုက်ပဲရှိပါတယ်လို့ကြင်ညာတဲ့ဒီနေရာတွေမှာများဇာကုပေတင်းစက်တယ်စလိမလားကုပေတရမရရှိဆက်သွားတယ်ဟုတ်တယ်တောကျမရဲ့မိတ်လိုက်လာမဲ့ကြပကိုမျောနေရဲ့အတန်မိတ်လိုက်နေကြတောကျပနာဖြားသေးလေသလားစက်သက်ကြရင်တောခွေအားလက်များပါသွားသလားစက်တယ်တမလက်ညော့ကွင်ထင်စင်းသက်သွားသလားတခုခုတော့တခုခုသူမိတ်လိုက်ဖက်နေသူရှိရတိုင်းဒီအတန်မျိုးကိုပေးတတ်တယ်ဆိုပါမယ်ယခုကဲ့သို့မိတ်ဆောပြင်းပြင်းထန်ထန်ရမတ်အားသာကြီးကြီးနဲ့အော်လေးမရှိရန်သူလှဖန်းစားပါတော့လို့ကြီးညာရာရောက်တဲ့ချက်ပြန်တင်းလေးလေးကျမတန်ပေးခြင်းကတော့မိတ်ဆောဖုံးလွှမ်းနေရကြောင့်သာဘေးမမသိရမတ်မသိစွစွညံ့ညံ့ဒီနေရာမှာတော့တလွန်ဖြစ်တဲ့နေရာကြောင့်ကိုပေသေးရှေ့ဆက်သွားတယ်ဒီနေရာမှာတော့တော့ကျမကမမျိုးဝင်တဲ့သူကမိတ်တံပေးလို့တခြားတော့ချက်ဖလာရဆိုရင်ချက်ချင်းလက်ခံမိတ်လိုက်ပါသလားဝေးလာပါပြီတောင်သူတံပေးလို့လာခဲ့ရတဲ့တော့ချက်ဖသူကပဲအတန်းအပေးခဲ့တာမြွေဆွေခဲ့တာမဟုတ်တလို့လို့နဲ့ဝေးရကရှာချက်ဖကတွေးဝေးနေရဆိုရင်ထက်မြွေချက်ဖထက်လိုက်ထက်ပြန်ရှောင်းမူနဲ့ချွဲရှောင်းကက်ခွာခွာကက်တနေ့ကောင်းတော့မှတချို့ချက်မှအကမခံဘူးမပီစာပီတာလာပါပြီတောင်တချို့တော့ချက်ဖကစိတ်ကြွလာဒုံထိုးစင်းကျမအမကိုသူ့ရဲ့နှုတ်တိနဲ့မြင်းမြဲစိတ်ကျဖကြောကုန်းပေါ်ဆွတ်တက်တဲ့အချိန်ဝယ်မပေးဘဲနဲ့အားထက်တောက်ခံပေရက်နေတဲ့အထိမူတက်လူတက်တာကတော့တော့ကျမစရိုက်ကိုကိုပေသိတိမြင်ကြုံတွေ့ခဲ့ပူတယ်ဒါကြီးကိုမသိနားမလဲပဲသွားတယ်လို့တော့ပိုးတာကုံမောင်ပုံစောင်းမတက်ထုံရောက်မေတာဖြစ်ပါတယ်တော့နေရာထိသွားရနိုင်လောက်တဲ့နေရာမှာစက်တယ်ဖို့ကိုပေသိရှေ့ဆက်ခဲ့ပါတယ်တော့ဇက်တွန်တနေရာထက်အောင်ဝေးရကနေစူးစူးရှာရှာမြင်းမြင်းစိမ့်စိမ့်နောဘယ်ကြီးတပင်ပေးမှာအရေးမရှိရဲ့ကွက်လက်မျက်ချောက်တရားသားရှိရဲ့ဘေးပပတ်လည်းမရှိရဲ့ဝယုံနေခြုံပုတ်ခြုံတန်းခြုံတွေအစင်မတော့အောက်ဘက်ကတောကျက်တွန်းတနေလိုက်တန်ခတ်တဲ့ပြေးဝင်လာတဲ့အတန်နေပထမဦးဆုံးခြုံတစ်ခြုံရွှင်သုံးယောက်တာဝင်ပုန်းခုနိုင်မဲ့ပုန်းအိမ်အဖြစ်ညင်ညင်တသာဖြစ်နိုင်သမျှထိမ့်သိမ့်လုပ်တယ်ပုံအိမ်ပုံချုံလောက်တဲ့နေရာမှာတပြောင်းပြောင်းတပြင်းပြင်းတတိုင်းတိုင်းအသင်ဆူးလို့မရဘူးပုံအိမ်ပုံပြီးခြုံကတော့လှမ်းကြည့်လိုက်တယ်ဆိုရင်တွေ့ရတဲ့စက်တဲကွင်းကိုကုပေးသေး၍ငဖူးနဲ့ငတော်ကွင်းရှင်းခိုင်နေတဲ့အိမ်ထဲမှာတဲစက်ကိုထုတ်တကောင်ထွားကြကြောစက်ချီကျိုးနဲ့ကြောက်တချောင်းကိုချင်းကျိုးပါတန်ကုန်နဲ့မြေပြင်ပေါ်မှာစိုက်စက်ကလေးကိုအစာထက်ကျွင်းစက်ကလေးကတစ်ခါတစ်ခါစားပြီးတော့အိမ်ကကျွင်းလာတော့ထက်မစားဘူးနှုတ်သေးနဲ့ဘေးရချာကျမခေါ်တန်အစာခေါ်တန်ပေးတဲ့ချက်ထောင်ကွင်းပြင်ဆင်ပြရနောက်မြုပ်ကွင်းထောင်မို့သုံးယောက်သာလှုပ်ကြခံကြတယ်တက်ညီလက်ညီရှေ့ကျက်သမားတွေကကျက်သမားသမားစင်ကကညွတ်စုနှစ်ဖုံထောင်ကြတယ်ထောင်လဲထောင်ပါတယ်ညွတ်ရစောနှစ်ဖုံပြည့်စုံမှညွတ်အင်္ဂါပြည့်စုံတယ်လို့တင်ကြားခဲ့ကြလိုက်နာခဲ့ကြတယ်အခုရက်ထိမြန်မာပြည်အရရမှာလိုက်နာနေစေနေရတွေစက်တဲ့သမားတွေအမျိုးမျိုးရှိတယ်သူရဲ့ဒေတာတူနေကိုဒေတာကိုနေမျိုးစုံသုံးလို့ညွတ်ထောင်နေကြတယ်။ညွတ်လို့နေနေချင်တော့မတူပါဘူး။ညွတ်ဆိုတာကတော့ချက်မိဖို့ကွင်းရှောတဘောကြော့ကွင်းတဘောပြုတ်လောက်ရတယ်။ကြက်ဖန်ငှက်ဖန်လက်နက်ကရိယာတစ်ခုဖြစ်ပါတယ်။ညွတ်ကိုတော့တချို့ဒေတာကနွားအမိဖြားလိမ့်ချစ်ပြီးတော့ဖန်ကွင်းလုပ်တယ်။တချို့ဒေတာဆိုရင်ဂျင်းကောင်းကောင်းကိုပပသက်ခန်းခါလုပ်တယ်။တချို့ဒေတာဆိုရင်တော့ခစ်ပေါ်ပလတ်စတစ်ကျိုးနိုင်လွန်ကျိုးနဲ့လုပ်ပါတယ်။ရှိခဲ့တမားရဆိုရင်တော့စက်တဲတဲ့နေရာမှာညွတ်ခုနှစ်ဖုံဆုံးမှကြိုက်တယ်ကိုရညွတ်တဖုံ
le sui nyo tpong. A jian nyo tpong, mo si tpong, ki nyo napong, a jian nyo napong. Gubi diyo ni, tin siya niyo ar tisang di ta nema tuwabu. Nyo gai, tamma gati ya, gubi diyo a mu gui. Gubi diya gu ya nyo yo, a cha nyo yo ngou jai na sang a dai gu, nyo tpong lo tamma di. Nyo tpong ma, ngou jai na sang a dai, jain jo gui na sang a guan gu, tpong jan lo tamma bai. Doja gu ro, tau ne niya ma ro, nyo kuna pong sa lo ma tau. Ako wa du ra du gui ra gui, tu di ta ne tu ni, gu di ta gu ni, gu na le de lo lo jai. Gu ya nyo, le sui nyo, gien nyo, si nyo, di li song ta, dong sui tau ni. Di li pong na tau lo, kuna pong tau na, ma da la, nya da la, gu bi di o mi. Kuna pong sa lo tau na na ka, a gong ta ka, a gong song mo bia. Kuna pong tau ne su ra, sai ji wai ji, bi bi song song, o song pa ra ne du re. Zou du ni ya sai no sai, a ya sai, ka bi sai, lo shi shi mo mo, pi sha wa ri. A di ka ro do za gu mi yi ba bi. Gu bi di, ti dui di miya, do za ga, kong bian wun la ra e ting le mi da di. Sang bi yo, sang ngan wun la ya ga le mi da ba yi. Ni bo bi loan shama le mi da di. Do lai sang lai, san shen lai, shi do lai ga le mi da ba yi. Dei zhe bi ya, gu ya nyong gu, ba tao ni. Zhe zi ta re, zu da tao tua ka, kwa bi yo, nyo sai ta yi. Nyo dai, na sa ngaa da yi, nyi sai wun a ga ro, su bao yi a zhe mi ye nyok. Nyo gui ngou dai, zhe chen zhe bi zi. Ngou dai, na sa ngaa dai, sa chi ta ro, zhe na ngou di ya, dao di, zhe zhe ka, zhe di bi yi. Gu bi di ya shi gu le so, de zhe na na ga li yo, bu da bi, zho a dao bu da bi, le piao a zheng zheng di bi yi. Bukati atanga ro, piao piao, piao piao. Deja galiya atiya, mele jawi dono. Laya kuto lo, abiya ata. Tu tawen tu tansamo tutuku longu loka shan lai bai. Atangu te pian pian shai lo, aja baya sa doni. Tama na tao ne zoe no, zeton da, jiji pia pian mama, pasang ba o ee o. Nem yekan doja suro, meyong nai siya ata, shan se jinyar, the do da pa don le shi ye. Doja nem ye. The charge la donesura, tu ze yaza belego, sitting yazi, de ro, genturo, tuto zago. Nay na nay, mane na ye no ze yaza bele, ze a timu tobuaga, simbe. Shasa thambe, sitting yada bere, the bo, dojaga, pisa titi. Tu say swelan the la, naza lue the la, tisa the la lo susue ye tana tani. Gube de ye de taga, boerizo de taga, de taga sura. Be don ya do, domajuya, domalaya, doman them ya doyai. Doneniama, doze ayo sailar eti. The down to pyong pyong cut. Animan is saka saka tabi. Naga rob gentone. Doze malamatin doni. Domajuy the low. Nemo sao ya de majuya. Lunashima, we mamaloya. A dome. Taka do do. Tama oya. But then I'm all ya, lemma all ya. Don't ye the low, up thy don't any amaro. Dodge at the con and his own. Dates at the con to nine is on your dates at God's name yam yato. Up thy don't ma, ma up by the low. Tamamo ye no couple, saw a la. Then saw ye yabai. Dodge at Toda Gale Timati. Consent tetet domari. Dates at Gale Atamakan doni. Dodge at compian tari niaga quiddi. Tini amaro, beneath the liet. And we got, do ye want to wimble, maternai. Never knew that ya, daughter saw. See, Bioma, a don't care the law, a takanana. Now say Gabuzo, say so, don't ye? Deja she up ye way, no to quay up. Daughter tea out, see per. Lua don't ye, a shade them ya the law, daughter a shay I let them a ya. A shade them ya, but merely tea out gun you mean years or all, she don't me ya, don't swim, swim ye swim something. Zipanga jabi. Don't ne ya winni. Di de pazaro, deny lao zama jai. Diniaga donna de te, boon na bai. Do by wingero, satia lua kupi deep ya bai. Dresa do tie nabuzon de tong. Nabuzon would do saga matimata nabuzon di elema shiri. Bong long long domi, shabi, and knee shouted a car, di di da da nabun renu. Cutodo. The lepsa do kashishi, a good yamaza de. Jenna dola tau la ni ye gai ya, manai la di, au bia zai. A kuro,
Nabugain, Taladia, Pia, Piaga, Yota, and Zosa. Dini Tangaro Dogon de Gongong, Pin and Dotarib. Dogon paid on the lay. Shopping easy, shopping my bashi. Shopping was on my game tandy, a beer my gansy. Nagai dodo, a man kind kind do we get it. That the wash up up on my la. Go be the shamus on your sinity. Shopping bomaro. The sheep bad the wama machine. The tired, bianzi machine. Nilaraga, shopping was on my quickly tapped out the door. That she did the wa amyanita. Missing oji. Dots out do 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 do. The cat's houndsy, Tima, Bama don't yam machine. Go be the tenenia go to me mounting. Do lay mousing kindy. Losha account do raise on your pinion kindy. Go be the sharp and easy old. When land shy ya, the shady coaching. Sharp and day and winning. I shall be bought that doll, baby way out to out, cue side. So that dream. Zippolai, my dummy. Sharp and quas on my quick on the day. Don't want to go. Bet the tea. Come as well, no, top by daga. Couldn't pay that lobby, she nami. Satara got the multiple lock on me. Napon can't say my day. Go be the dog treats on ya sam go near a sago, put tari. Dog quit aga, needy agori. Needy yet, sweet way, needy bianpo. No satin jam up bianpo sari. The digger, the bay ago, a mid ago, do sam go not a go low. A mid boy sweating, put tar, sam up denza. Zagara pocket. Do zayania, shout it out, sway. Sway you be your side attention. So ye tea, shure, sway twins and three. Do zaya, sequin, sway twins and three. The cardinal mulania mata, sa. Then dobby piana salo daddy. Mapuning a door, pimpyomala. Shuadonia supia, piana yamala, go be the changing sasa. Alo pian tinsa, go be the don't the day. Disaga, set the satire isa. Potaraga set it. Way ye don't vote to bona go on satire is a row. Penny name at the bosaro, mipsinamo. Zala a gong mipsinamo. Dobrie, do the power a drizzle she needed. จะได้ว่ายิ้มเช่นไหนนี่ตัวต้องย้อนสโลว์ชาร์ปยันต้องการอยู่ที่ใช้ส่วนลูนเนี่ยจ้ะลูกยังเล่าชาร์มูดีเยอะจะได้ตัวตากาวตัวเปลี่ยนการจีนี่อาเปลี่ยนไหนนี่ตัวเนี่ยยิ่งเข้าไปย้อนเงาพุงเงาจอบยันล็อกต้องการเปลี่ยนอยู่ใครส่งส่งซีซีไปส่วนยิ่งมาทั้งตาเป็นไหมตัวซีใจมาไปน้องมาส่งมาเล่นสักแค่ไม่ส่วนยิ่งใช้น้ำมาการเปลี่ยนไหมอารมณ์ตัวลูนี่เอาเทงทากันเลย จะได้กันไม่สวยพาเราอย่ามาเลยตุ้งไหนเราพูดเองก็ได้มีนั่นจะได้กูจับนะจะยังเขยเราเยอะจ้าล่ะเรื่องจะตัวอะไรสวยท่านเนี่ยเขยไปยังนะมันมันเจ้าเนาะจะได้กับเพื่อนยาวใกล้มาเลยสวยมาดีเป็นมาชิมันเลยอารมณ์มาดีแล้วจะกันเลยชินายเนี่ยชอบเป็นปอมาจะว่าตีไปสายด้วยอารมณ์พัฒนาเกียร์จะได้ไปเอริอาซาตัวที่มันนิ่มวิมาเวชินายเนี่ย จะได้เนี่ยเมนูเป็นเจ้าไหนนี่อุลเลปิดีจูมีเบียจูเลียเบียสุกี้จะจุดว่าอันเดียกันเนี่ยจุดเราไม่สวัสดิ์พอเปล่าเด้ตัวเด็กก็เด็กเจ็บพกขับผมมันเดินไปตามอย่างลาบเลยสิไม่เจ้าผู้มาผู้อันลบอย่ารอมาจะว่าเลบอย่าเลยกูไปดีอ่ะหายว่าจะไม่ชูเสียงเสียงอ่ะจะเจ๋งอยู่จะเจ็บเสียงกันไหมจะได้ก็ตัวสามเจ้ามาชูโบเนี่ยเมนูกูใจใครลายเองมาที่ใครโบจูซ่าไหม จะได้การรู้แต่เวียนพิซซ่าติดติดเลยปู่มาอันนี้ทานนี่อร่อยเมนูทานยังมุมมามพบอ่ะแต่ไม่อยากสู้ลูกเช้าลันทุกตัวลูกมาพิซซ่าเนี่ยมาตีมาตาแต่ไปตัวลูกเลยมามาลูกแต่เลี้ยไปเลยเช้าลันทุกอย่างเลยไม่ใช่เอาลูกมาไหมอาการสงวนรอเจ้ากันแล้วเนี่ยไงท่าน้าเจ้ากันนับผู้ชมเชิญท่านนับผู้กันเจ้ามาที่อย่างลูกพิ้ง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 มีอย่างลูกไปเจ้ากันแล้วเนี่ยมากว่าเนี่ยงับยังไม่เนาะ จะเจ็บยังไงไหมกูไปดีอ่ะรอดูมีเนี่ยจ้ากูชุดตัวเปียเนี่ยชัวร์สุดสิเอ็มยังเจ็บเลยงาพูนเองก็โตตัวเสียเย่ยงจ้าจะกูน่าเลยไปชาวนิวเช่เอ็คเล็ตเช่นเลยจะแค่จะแค่พียงกันเนี่ยพียงกันเนี่ยใช้แค่แต่ไปมันนี่มาวิวว่าจะงาวันจะลองน่าลองก็เขาดีเนี่ยเป็นแต่เปียจ้าจะไม่เลิกดีจะได้ลาบวิวว่าจะยาวน้ำมันจะ กูไปดีช่วยดีดีจ้ะหมอจีเป็นจีเปล่าอากูลุงก็ช่วยเนี่ยนี่เมาเนี่ยอะจูตกใจง่ายไปลุงง่ายตกใจง่ายเท่าไหนไม่รู้ละเท่ากูว่าวันจะยืนเลยยิ่งใช่ไหม
Shaving belle. Guys a jar, Tony. Guys a jar, so run shopping over hope you. Shaving papa lema. Gang a gango, one long bone, papa lay, Tony. Shishin lily, she only a man the mount of gang town. Lehigh in the arma. The ben suka. Nibian boma. Tong the way, soup bone. The gang the cup bone. Darcy, Lunga yaw in dike on dike look I know. Nene see him a busy. The thicker. Suka tie in the asha. Tong the denny are a queen. Tok gang question tie in the amala. Tok gang zen name. Tok gang mammy. Gay. Do sound the yammy boim hobble, when the master saw lame. Quoting Yama and Nido Dama. Deceived his yard is sick. Wing out temple the teen of Yammy. That they would do a lamb's wake in it. But so out to ten a toke, gigge. She now, Pianzami. Nay, when see him a doa twenty. Nanny moods of Nico Matti the tea attain. Days will play up by. Doors a go and win up. Tip yoke. Subis are get eye. Now the name in the door, ding I out the gun town yago, so so sissy, do I yammy. But any point at day, the gun town yago, do I get eye. But to my dog guy out, the thin meat. Show, who young deal, said Dabo lay town arrow, a tad dog guy, gin near me, a tad ding at the good tipper. The guy in the guy, do regard the good, wine tainter. But loud way say tain, guy guy, show show, then don't me call on guy me ya. The job your guy now boys while we love we. Do be said, let me be your. Let be, then don't me call how guy could guy be tie. Permit at the day, the then let the gown. Sit the tea, the gum, pip barrowry. Bread them ya, she? A good bread them ya, garo. Sayes ya, drinzy one mouse that tie. Sit the mazore, which rule go, nice and gay up your body. Twelve ten yanny, tis a beanie, eh? Dorin's a lamb. Which is a lamb on ya go, I'll be nice and tie a drap. Bread them ya, I'll go, this is a demise, she?